အားလုံးပဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Premier League ထိပ်သီးကလပ် Manchester City ကတော့လာမယ့်ရာသီမှာကွင်းလယ်ပိုင်းကိုအားဖြည့်ဖို့အတွက် Barcelona ရဲ့ကွင်းလယ်ကစားမ Philippe Coutinho ကိုမထင်မှတ်ပဲခေါ်ယူပွဲရှိနေပါတယ် Manchester City တောင်ရှိသူတွေက Philippe Coutinho ရဲ့ agent ဖြစ်သူ Kira Joorabchian နဲ့ပြီးခဲ့တဲ့ရက်ပိုင်းတွင်ကဆွေးနွေးမှုပြုလုပ်ခဲ့ပြီးနောက် Brazil ကွင်းလယ်ကစားမကိုတော့ City ကိုခေါ်ယူဖို့ကြိုးပမ်းပွဲရှိနေကြောင်း Britain Media တွေမှာဖော်ပြနေတာပါManchester City တင်ကတော့လာမယ့်ရာသီမှာအသင်းကထွက်ခွာတော့မယ်ဒါဗစ်ဆေးဘာရဲ့နေရာမှာဓာတ်ရိုက်အစားထိုးနိုင်မှာမဟုတ်ပေမဲ့သူ့လိုထိပ်တန်းအဆင့်ရှိတဲ့ကွင်းလယ်ကစားမကို Premier League ကိုပြန်ခေါ်ဖို့လည်းအလိုရှိနေတာပါ Manchester City က Liverpool ကွင်းလယ်ကစားမဟောင်းကိုအငှားဒါမှမဟုတ်အပိသက်ခေါ်ယူနိုင်ပွဲရှိနေကြောင်း Britain Media တွေမှာဖော်ပြနေတာလည်းဖြစ်ပါတယ်ဘာစီလိုနာအသင်းကတော့သူတို့ခေါ်ယူဖို့စဉ်းစားနေတဲ့ Inter Milan ရဲ့တိုက်စစ်မှု Lautaro Martinez ကိုခေါ်ယူဖို့အဆင်မပြေခဲ့ပါကအခြားတိုက်စစ်မှုတူကိုပြောင်းလဲခေါ်ယူဖို့ပြစ်မှတ်ထားပြီးဖြစ်ကြောင်းသိရပါတယ်။ဘာစီလိုနာအသင်းကတော့ Inter Milan နဲ့ဂျာက Martinez ရဲ့ပြောင်းရွှေ့ခြင်းနဲ့ကစားမအလိုက်ပေးမှုကိုအဆင်မပြေဖြစ်တာကြောင့်သူ့နေရာမှာအစားထိုးခေါ်နိုင်ဖို့ Napoli ရဲ့ Belgian တိုက်စစ်မှု Dries Martin ဘက်ကိုပြစ်မှတ်ထားနေတယ်လို့ဆိုပါတယ်။အသက်33နှစ်အရွယ်ရှိတဲ့ Dries Martin ကတော့ရာသီကုန်မှာ Napoli နဲ့စာချုပ်သက်တမ်းကုန်ဆုံးတော့မှာဖြစ်ပြီးဘာစီလိုနာဘက်ကအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူနိုင်ပွဲရှိနေတာပါနာပိုလီသင်းကတော့သူ့ကိုနှစ်နှစ်သက်တမ်းရှိတဲ့စာချုပ်မျိုးနဲ့ကမ်းလှမ်းထားပေမဲ့ဘာစီလိုနာသင်းကတော့မာတင်ကိုကာလာတိုစာချုပ်မျိုးနဲ့ခေါ်ယူဖို့ပြင်ဆင်နေတာဖြစ်ပြီးလာမယ့်ရာသီတွေမှာသူတို့လိုချင်နေတဲ့အဓိကတိုက်စစ်မှုတွေကိုပြန်လည်ခေါ်ယူပွဲရှိနေတာလည်းဖြစ်ပါတယ်။တခါလာစီယိုသင်းရဲ့အီတလီတိုက်စစ်မှု Immobile ကိုတော့ခေါ်ယူဖို့ကြိုးပမ်းနေတဲ့ကလပ်သင်းတွေများစွာရှိနေပြီးစီးရီးကလပ်ကတော့ရောင်းချဖို့ညှင်းဆန်သွားမယ်လို့ဆိုပါတယ်။အသက်30အရွယ်ရှိတဲ့အီတလီတိုက်စစ်မှုကတော့ဒီနေ့ရာသီစီးရီးမှာ29ဂိုးထိသွင်းထားပြီးခြေစွမ်းပြကစားနေသူလည်းဖြစ်ပါတယ်။သူကိုတော့ Premier League က Manchester United နဲ့ Tottenham Hotspur သင်းတွေကစိတ်ဝင်စားနေသလိုစီးရီးက Inter Milan ကလည်းခေါ်ယူဖို့ပြင်ဆင်နေတာပါ။ RB Leipzig ကလည်းသူတို့ရဲ့တိုက်စစ်မှု Timo Werner ကိုဆုံးရှုံးခဲ့ပြီးနောက် Immobile လိုထိပ်တန်းအဆင့်ရှိတဲ့တိုက်စစ်မှုကိုလိုချင်နေပေမဲ့လာစီယိုသင်းကတော့ရောင်းချဖို့အစီအစဉ်မရှိသလိုတကယ်လို့အီတလီတိုက်စစ်မှုကိုထွက်ခွာခွင့်ပေးခဲ့ပါကအနည်းဆုံးပေါင်တန်း60လောက်ထိအလိုရှိနေတယ်လို့အီတလီမီဒီယာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်ဂျာမန်ထိပ်သီးကလပ် Borussia Dortmund ရဲ့လူငယ်တိုက်စစ်မှုဟာလန်ကတော့ဒါဆယ်တော့နဲ့ကစားခဲ့တဲ့ Bundesliga ပွဲစဉ်မှာလူစားဝင်လာခဲ့ပြီးနောက်66မိနစ်မှာအနိုင်ခေါင်းတိုက်ဂိုးသွင်းယူနိုင်ခဲ့ပါတယ်။ဒဏ်ရာကြောင့်နှစ်ပွဲကျော်လောက်လွဲချော်နေရတဲ့ဟာလန်ဟာအဲ့ဒီပွဲမှာမိနစ်60ကျော်မှာလူစားဝင်လာခဲ့ပြီးနောက်66မိနစ်မှာ Borussia Dortmund အတွက်အဖိုးတန်အနိုင်ဂိုးကိုခေါင်းတိုက်သွင်းခဲ့တာပါ။ဒါဟာလန်အတွက်တော့ဒီနေ့ရာသီ Bundesliga ပြိုင်ပွဲမှာ17ဂိုးထိသွင်းထားနိုင်ခဲ့တာဖြစ်ပြီးလူစားဝင်လာခဲ့ပြီးမှ6ဂိုးရခဲ့တာပါ။ဒီနေ့ရာသီဥရောပပြိုင်ပွဲရဲ့လိပြိုင်ပွဲတွေအတွင်းမှာတော့35ပွဲမှာ38ဂိုးထိသွင်းထားနိုင်သူလည်းဖြစ်ပါတယ်။တခါအာဆနယ်သင်းရဲ့အသင်းပိုင်ရှင်စတန်ခွန်ခီကတော့လာမယ့်နွေရာသီမှာကလပ်သင်းကိုသူ့ရဲ့ကိုပိုင်ငွေတွေထည့်သွင်းကာယင်းနှမြုပ်နှံပြီးပိုသုံးငွေတွေရရှိအောင်ပြုလုပ်သွားမယ်လို့ကတိပေးပြောကြားလာပါတယ်။စတန်ခွန်ခီကတော့သူ့ရဲ့ကိုပိုင်ငွေတွေကိုထည့်သွင်းလာခဲ့လို့ကလပ်သင်းရဲ့အပိုသုံးငွေဟာဘဏ်အတွင်းမှာပဲ235တန်ထိရှိလာခဲ့တာကြောင့်လာမယ့်နွေရာသီမှာနီးပြမီကယ်အာတတာတယောက်ငွေသုံးဆွဲလာနိုင်ပွဲရှိနေတာပါ။အာဆနယ်ဟာနွေရာသီဈေးကွက်အတွင်းကစားမတွေကိုခေါ်ယူဖို့အတွက်အရန်ခက်ခဲနေတဲ့အနေအထားကြောင့်သင်းပိုင်ရှင်စတန်ခွန်ခီကသူ့ရဲ့ကိုပိုင်ငွေတွေကနေအပြောင်းရွှေ့သုံးစရိတ်ကိုထုတ်ပေးဖို့စီစဉ်နေတယ်လို့American Media တွေမှာဖော်ပြနေသလိုမီကယ်အာတတာရဲ့စိတ်ကြိုက်ကစားမတွေကိုလည်းခေါ်ယူခွင့်ပေးသွားမှာဖြစ်ပြီးလာမယ့်ရာသီမှာတော့ဥရောပချန်ပီယံလိပြိုင်ပွဲကိုဝင်ခွင့်ရအောင်အဓိကပြစ်မှတ်ထားလာတယ်လို့ဆိုပါတယ်အာဆနယ်ဟာလိုက်ဆယ်ရဲ့နောက်ခံလူဒေးယောဥပမကာနိုကိုခေါ်ယူဖို့ဂျိုးဘန်တွေကနီးစပ်မှုရှိလာပြီလို့ဆိုပါတယ်ဗြိတိန်ထုတ် Daily Mail သတင်းစာရဲ့ဖော်ပြချက်အရအာဆနယ်ဟာလိုက်ဆက်သင်းရဲ့တာဝန်ရှိသူတွေကိုဆက်သွယ်ခဲ့ပြီးနောက်အကျိုးသဘောတူညီမှုရဖို့ကြိုးစားနေတယ်လို့ဖော်ပြထားတာပါ22နှစ်အရွယ်ရှိတဲ့ပြင်သစ်နောက်ခံလူကတော့လိုက်ဆက်နဲ့2021ခုနှစ်ထိစာချုပ်သက်တမ်းကျန်ရှိတော့တာဖြစ်ပြီးသူ့ရဲ့ရော်ဂျီစာချုပ်ကပေါင်53တန်ထိရှိသူပါဒေးယောဥပမကာနိုကိုတော့အာဆနယ်အသင်းပြေ Manchester United ဘိုင်မြူးနစ်နဲ့ AC Milan အသင်းတွေကစိတ်ဝင်စားနေပေမဲ့မြောက်လန်ဒန်ကလပ်ကတော့သူ့ကိုခေါ်ယူနိုင်ဖို့နီးစပ်နေတယ်လို့သတင်းတွေမှာဖော်ပြထားတာလည်းဖြစ်ပါတယ်အာဆနယ်သင်းကတော့သင်းရဲ့တိုက်စစ်မှုလာကာဇက်ကိုလာမယ့်တစ်ပတ်အတွင်းမှာတက်တန်းတိုးဖို့စီစဉ်နေပြီလို့ဆိုပါတယ်။ဥရောပကထိပ်သီးကလပ်တွေဖြစ်ကြတဲ့အက်တလက်တီကိုမက်ဒရစ်နဲ့အင်တာမီလန်အသင်းတွေကတော့ပြင်သစ်တို
တိုက်စစ်မှုကိုလိုရှိနေကြပြီးသူ့ကိုအရခေါ်ယူဖို့ကြိုးပမ်းနေချိန်အာဆနယ်အသင်းကတက်တန်းတိုးချင်နေတာပါ2022ခုနှစ်ထိစာချုပ်ကြံရှိနေသေးတဲ့လာကဆက်ကိုတော့အာဆနယ်ဘက်ကအနည်းဆုံး3နှစ်တက်တန်းတိုးဖို့ကြိုးပမ်းနေတာဖြစ်ပြီးလာမယ့်တစ်ပတ်အတွင်းမှာအပြီးသက်နိုင်ဖို့ရည်ရွယ်ထားတယ်လို့ဆိုတာပါတခါချယ်ဆီအသင်းရဲ့လူငယ်ကစားမခါလန်ဟတ်ဆန်အဒွိုင်းကိုတော့သူ့ဘော်ဆွဆွဲထားတဲ့မဒိမ်းမှုမှာတက်သေးမရှိခဲ့လို့အင်္ဂလန်တောင်မန်ကစားမကတော့ပြစ်ဒဏ်ချခံရမှာမဟုတ်ကြောင်းသိရပါတယ်ဟာဆန်ဒရိုက်ကတော့လော်ဒေါင်းကာလာအတွင်းသူ့ရဲ့နေအိမ်သို့အွန်လိုင်းမှာတည်ကျွမ်းနေတဲ့မော်ဒန်တူးကိုခေါ်ယူခဲ့ပြီးကမှပြဿနာဖြစ်ပွားခဲ့ပြီးနောက်ရဲတပ်ဖွဲ့ရဲ့ဖမ်းဆီးခြင်းကိုခံခဲ့ရတာပါပြီးခဲ့တဲ့မေလ18ရက်နေ့ကအဲ့ဒီပြဿနာဖြစ်ပွားခဲ့ပြီးနောက်အမှုရင်ဆိုင်နေရကရဲတပ်ဖွဲ့ကသူ့မှာအပြစ်မရှိကြောင်းဆုံးဖြတ်ခဲ့လို့တရားရုံးကသူ့မှာအပြစ်မရှိကြောင်းစုံစမ်းခဲ့ပြီးနောက်ဟာဆန်ဒရိုက်တယောက်သူ့ဘော်ဆွဆွဲထားတဲ့ဆွဆွဲမှုတွေအားလုံးကင်းဝေးသွားခဲ့ရတာလည်းဖြစ်ပါတယ်ချယ်ဆီသင်းဟာဘိုင်ယာလီဗာကူဆင်သင်းရဲ့ကွင်းလယ်ကစားမခါယာဟာဘတ်ကိုခေါ်ယူဖို့သတင်းတွေမှာဖော်ပြထားပေမဲ့လီဗာကူဆင်ရဲ့ကစားမရဲ့အေဂျင့်ဖြစ်သူကတော့အဲ့ဒီပြောင်းရွှေ့ကဖြစ်ဖို့အဝေးကြီးရှိသေးတယ်လို့ဆိုပါတယ်ဒါပေမဲ့ရီယယ်မက်ဒရစ်မန်ချက်စတာယူနိုက်တက်လီဗာပူးဘာစီလိုနာနဲ့ဘိုင်မြူနစ်တင်းတွေကခေါ်ယူခြင်းတဲ့သူ့ကိုတော့ချယ်ဆီကရေပန်းစားဆုံးဖြစ်နေတဲ့ဖြစ်ကြောင်းနဲ့သူ့ကိုလန်ဒန်ကလပ်ကပေါင်တန်း80နဲ့ကန်လန်မှုကတော့တီဖြစ်တယ်လို့ထုတ်ပေါ်ကြေညာခဲ့တာလည်းဖြစ်ပါတယ်လီဗာပူးတင်ကလည်းဂျာမန်ဘွန်ဒက်စလီဂါကပဲနောက်ထပ်စူပါစတာဖြစ်တဲ့ဂျေဒန်ဆန်ချိုကိုခေါ်ယူခြင်းနဲ့လို့သတင်းတွေမှာဖော်ပြလာပါတယ်ဒီနေ့ရာသီမှာတော့ဘန်နာရေးဆိုင်ရာအခက်အခဲတွေကြောင့်လီဗာပူးအနေနဲ့ထိပ်တန်းအဆင့်ရှိတဲ့ကစားမတွေကိုခေါ်ယူမှာမဟုတ်ပေမဲ့နောက်ရာသီမှာဂျေဒန်ဆန်ချိုကိုခေါ်ယူခြင်းနဲ့လို့လီဗာပူးခြေဆိုင်သတင်းစာတွေမှာဖော်ပြနေတာပါဘရီရှာဒေါ့မန်ကလည်းသူတို့ရဲ့အင်္ဂလန်တောင်မန်ကစားမကိုကြိုက်စင်းမရရှိပါကရောင်းချဖို့အစီအစဉ်မရှိတာကြောင့်လာမယ့်ရာသီမှာအသင်းမှာဆက်တွေ့ရပွဲရှိနေပြီးလီဗာပူးအနေနဲ့နောက်ရာသီမှာတော့ဆန်ချိုကိုခေါ်နိုင်ဖို့ခွင့်ရရလာပွဲရှိနေတယ်လို့ဆိုပါတယ်ယူနိုက်တက်အသင်းကလည်းဒီနေ့ရာသီဥရောပချန်ပီယံလိပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရခဲ့ပါကလက်ရှိနီးပြဆိုရှာတယောက်ပိုစုချင်းငွေပေါင်တသန်းထိရရှိနိုင်ပွဲရှိနေပါတယ်မန်ချက်စတာယူနိုက်တက်ကတော့နှစ်ပေါင်း30ကာလအတွင်းဆိုးဝါးဆုံးရာသီဖွင့်ရလက်တွေနဲ့ရင်ဆိုင်နေရပေမဲ့ကလပ်အသင်းကိုတော့ဆိုရှာအနေနဲ့ဥရောပချန်ပီယံလိဝင်ခွင့်ရရှိအောင်စွမ်းဆောင်ပေးခဲ့ပါကအပိုစုချင်းငွေပေါင်တသန်းထိရရှိမယ်လို့ဗြိတိန်ထုတ် The Sun သတင်းစာကဖော်ပြခဲ့တာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်ကတော့ပြီးခဲ့တဲ့2018-19ရာသီအတွင်းပရီးမီးယားလိမှာလောက်ခလာစာအများဆုံးပေးချေရတဲ့အသင်းဖြစ်သတ်မှတ်ခံခဲ့ရပါတယ်လန်ဒန်ခြေဆိုင်ငွေကြေးဆိုင်ရာတွက်ချက်လေ့လာရေးကုမ္ပဏီတစ်ခုဖြစ်တဲ့ Deloitte ရဲ့ဖော်ပြချက်အရ United ကပြီးခဲ့တဲ့ရာသီမှာပေါင်682တန်းနဲ့ Premier League မှာဝင်ငွေအများဆုံးရှိတဲ့ကလပ်ဖြစ်ပေမဲ့လောက်ခလာစာပေးချေမှုမှာလည်းပေါင်352တန်းထိရှိခဲ့ပြီးဒါဟာကလပ်သင်းရဲ့ဝင်ငွေရဲ့56%ကိုသုံးစွဲခဲ့ရတယ်လို့ဆိုတာပါ Atletico Madrid ရဲ့ကွင်းလယ်ကစားမဆာဦးကတော့သူ့အနေနဲ့နွေရာသီမှာကလပ်သင်းကနေထွက်ခွာသွားမှာမဟုတ်လို့ဘာစီလိုနာမန်ချက်စတာယူနိုက်တက်နဲ့မန်ချက်စတာစီးတီးအသင်းတွေကစိတ်ဝင်စားနေပေမဲ့အသင်းပြောင်းရွှေ့ဖို့စဉ်းစားသွားမှာမဟုတ်ဘူးလို့ဆိုခဲ့ပါတယ်26နှစ်အရွယ်ရှိတဲ့စပိန်ကွင်းလယ်ကစားမကိုတော့ပြီးခဲ့တဲ့ရက်ပိုင်းတွင်ကမန်ချက်စတာယူနိုက်တက်ကပေါင်တန်း80နဲ့ကန်လန်တဲ့တယ်လို့ဖော်ပြခဲ့တာပါအက်တလက်တီကိုမက်ဒရစ်ကွင်းလယ်ကစားမကတော့သူ့အနေနဲ့မဒရစ်မှာနေရတာပျော်ရွှင်ကြောင်းနဲ့ဥရောပကလပ်တွေကိုပြောင်းဖို့ဆန္ဒမရှိဘူးလို့ဆိုခဲ့ပြီးပြောင်းရွှေ့သတင်းတွေကိုညှင်းဆန်ပယ်ချခဲ့တာလည်းဖြစ်ပါတယ်လာလီဂါကလပ်ဗီလာရီယယ်အသင်းကလည်းသူတို့ရဲ့နောက်ခံလူထော်ရက်စ်ကိုပရီးမီးယားလိထိပ်သီးကလပ်တွေကစိတ်ဝင်စားနေတယ်လို့ဝန်ခံပြောကြားလာပါတယ် ESPN ရဲ့ဖော်ပြချက်အရဗီလာရီယယ်အသင်းရဲ့စပိန်နောက်ခံလူထော်ရက်စ်ကိုတော့မန်ချက်စတာစီးတီးကအဓိကခေါ်ယူနေတာဖြစ်ပြီးနွေရာသီမှာပေါင်တန်း40လောက်နဲ့ကမ်းလှမ်းလာပွဲရှိနေတာပါစပိန်လေဝင်းစင်နောက်ခံကစားမဖြစ်တဲ့ထော်ရက်စ်ကိုတော့လာလီဂါကလပ်တွေအများစုကစောင့်ကြည့်နေကြပေမဲ့ဖက်ဂွာဒီယိုလာကတော့အားနည်းနေတဲ့ခံစစ်ပိုင်းတွေအားဖြည့်ခြင်းနေတာလည်းဖြစ်ပါတယ်ရီယယ်မက်ဒရစ်အသင်းကတော့ဘရီရှာဒေါ့မန်ကအငှားနဲ့ခေါ်ယူထားတဲ့သူတို့ရဲ့ညာနောက်ခံလူဟာကီမီကိုပြန်လည်ခေါ်ယူတော့မှာဖြစ်ကြောင်းအတည်ပြုကြေညာခဲ့ပြီးဖြစ်ပါတယ်ဂျာမန်ကလပ်ဒေါ့မန်ကတော့မော်ဒကိုနောက်ခံကစားမကိုသူတို့အနေနဲ့နောက်ထပ်တရားသီးအငှားချဖို့ကမ်းလှမ်းမှုတွေပြုလုပ်ထားပေမဲ့ရီယယ်မက်ဒရစ်အသင်းကတော့လာမယ့်ရာသီမှာသူတို့အသင်းအတွက်အားထားရတဲ့ညာနောက်ခံလူဖြစ်အသုံးပြုလာနိုင်မဲ့ဟာကီမီကိုပြန်လည်ခေါ်ယူသွားမှာဖြစ်ကြောင်းနဲ့ဇီဒန်ရဲ့အနာဂတ်အသင်းမှာပါဝင်သူဖြစ်လို့ကလပ်အသင်းဘက်ကသူ့ကိုနောက်ထပ်တစ်ချိန်အငှားချတော့မှာမဟုတ်ဘူးလို့ဆိုခဲ့တာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးကြတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုခြင်းတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ